ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပုဂ္ဂိုလ်များဟယ်လိုဟာမင်္ဂလာပါဗျာမင်္ဂလာပါမင်္ဂလာပါပြောပါပြောပါနားထောင်နေတာပေါ့ဘာပဲပြောချင်တာရှိလဲโอ้ซีเดียนี่เนเน่ပြောပါပေါ့ပြောပါမိဘနေမိဘတွေကနေပူမှာဆိုးလို့နေရဲ့ပုပ်ပွေရသူတို့ကနေပူတဲ့ထွက်တော့မတတ်နိုင်ဘူးပေါ့ဟွန်းဒီကရွေးကြမှုပေါ့ဟုတ်ပါတယ်ဟုတ်ပါတယ်အိမ်မနေဘူးကမောင်းဆက်ပါဘူးသူကတော့သွားကြလို့သွားတာသူကပြေးကြလို့ပြေးရတာဒီမှာပြေးမှာစီတောင်ဝင်ရောအိမ်မနေရအများကြီးပဲကြောင်းောက်တွေရောကြောင်းဆံမရောကျွန်တော်ရွာမှာအများကြီးတို့ထိုင်ပြေးကြလို့ပြေးရသူတို့ပြေးတယ်အများကြီးသူကတော့ဒီမှာလောက်တာပဲအဓိကကတော့ကိုကဘယ်လိုဖြစ်သွားလဲဆိုတော့ဟိုစီရီယံဝင်တယ်စစ်တပ်ကမဖောက်ဘူးကျေးဇူးပါကျေးဇူးပါကျေးဇူးပါစီရီယံဝင်လို့စစ်တပ်မဖောက်မှောက်ကြမှာဒီမုန်းလူခေါင်းကြီးကျွန်တော်ယူမှာဆိုကြောင်းဆရာနဲ့တောင်းအစာရှိတယ်လေအိမ်မှာပဲနေတာပဲသူတို့သားကလည်းပြရရောင်းနေတာကျောင်းနဲ့ကအတိတွေတော့ဝင်းမာတို့ပါတို့အကြောင်းဆရာမစီရောင်းကွာတဲ့ဒါပေမဲ့အိမ်မှာပဲနေတယ်ဒါပေမဲ့ပင်စရာကနေနေပြီသူတို့ကတက်50ကျော်ပါဘူးဒါပေမဲ့ရေလိုက်မာကုန်တာပေါ့ရေလိုက်လွဲကုန်တာကောအတက်လည်းပြေကနေနေယူတဲ့ပင်စင်စားတွေဖြစ်တော့မှာတက်ကုန်တာပေါ့လောင်လာရတော့မဆုံးတော့ဘူးလို့อ่ะလောင်လာရတယ်ဇက်လံပြီးပါပြီလေသူတို့ဇက်လံဟုတ်တယ်ဘာမှလုံးလုံးဟိုအတက်ရရလဲပင်စစ်စားဖြစ်တော့မယ်အတက်ကလည်းကြော်ပြီးတော့ပင်စစ်စားဖြစ်တော့မယ်လေသူတို့စီရီယံမှာပါပြီးတော့အခုတော့အိမ်မှာပဲနေကြတော့ငေါတုတ်ပေါ့ပါတော့သူတို့ကတော့အစဉ်ပြေတော့လေယာချောင်းမြောင်းနေစီတော့အစဉ်ပြေတာပေါ့ခံလာတာပေါ့ဒီလေယာချောင်းမြောင်းမရှိပဲဒီလိုကျောင်းဆက်မှလှုပ်ဆောင်တဲ့အာကုနေတဲ့ဖွဲ့ကြတော့လဲဒီမျိုးတစ်ခုမတောင်းကုန်တာပေါ့ဟိုပြေးရမလို့ဒီပြေးရမလို့ဟိုလွှားရမလို့ဒီမြန်မာပြည်မှာလည်းလုံးလို့မရဘူးလေသူတို့ကမိဘလက်ငုံလိုက်ရင်မှမရှိပဲမိဘလက်ငုံလိုက်ရင်မရှိတော့အလိုထိုင်လို့နိုင်ငံတွေပြေးကြမိဘလက်ငုံလိုက်ရင်ရှိရလူတွေကတော့ကိုယ်လက်ငုံလိုက်ရင်ရှိရလူကလည်းပြန်လုံးအဲ့ဘွားမှာကျင်လည်ကြတာပေါ့ကြည့်ရတယ်ဒါပဲဘာမှလုံးလုံးမရတော့လေအမှားကြီးမှားကုန်တော့နောက်တရရစစ်ပြဖမ်းနေဆိုတော့မရှိဘူးကျွန်တော်ရောက်မှအများကြီးရအဓိကတော့ဒီစီရီယံလေးပြပရောက်သွားတာလေအဲ့စစ်တကဖမ်းနေဖမ်းနေဆိုတော့စိုက်ွားတွေလုံးလိုက်တော့တချို့တွေကအကြောက်တရားများပြီးတော့ထပ်ပြေးကုန်တာတွေရှိတယ်။တချို့တွေကစီရီယံလုတ်ပြီးမှဒါ PDF ကိုထောက်ပို့လုတ်လိုက်တဲ့ကိစ္စတွေကတို့ကရှိတယ်။ရှိတော့ဒီတို့ရွာတွေတို့ရက်တွေမှာနေပြီးတော့ PDF ကိုထောက်ပို့လုတ်လိုက်တယ်။လုတ်လိုက်တော့ထိုကောင်တွေဘက်မှာအချက်လက်ရှိသွားတယ်။ရှိတော့ဒီလူကိုအပြင်ထုတ်ချင်ရင်တို့ကလွယ်တယ်လေ။ကဲမင်းရဲ့အချက်လက်ကိုတော့မင်း PDF ကိုထောက်ပတ်ထားတယ်။နေ PDF ကိုထောက်ပတ်ထားတဲ့ဟာနတ်ဆက်ကရသွားပြီနော်။နေချောင်မရတော့မှဒီလိုမျိုးတွေသွားပြီးတော့တော့သွားပေးတာတွေရှိ။ရှိတော့တချို့ကတော်ရဲထွက်ပြေးတဲ့လူတွေရှိတယ်။ဟိုထိုင်းနိုင်ငံဘက်ထွက်ပြေးရတဲ့လူတွေရှိတယ်။တကယ်တမ်းက
ဟိုကိုလိုရော်တွေမှလည်းရှိတယ်နော်ဟိုဒါပြောပြမယ်သူတို့နာမည်တော့မပြောဘူးမိမလောက်တဲ့သူကကျောင်းဆရာမယောက်ျားလောက်တဲ့သူကစိုက်ပျိုးရေးကနေအောင်လုံးစီဒီယံလောက်တယ်သူတို့မှာကဒီဟိုသူအမျိုးသမီးဘက်ကဟိုလဲတွေပါလေရှိတယ်သူတို့ကငကိုတဲ့အစည်းအဝေးရှိတယ်သူတို့ကဘာမှမဖြစ်ဘူးအေးဆေးပဲတချို့ကယွာထဲမှာယွာထဲမှာလဲလဲမရှိယာလဲမရှိပဲနဲ့ဒီအဲကျောင်းဆရာမလုပ်တဲ့လက်စာလေးနဲ့မိသားစုစာဝင်နေဖြည့်ချင်းရတဲ့ဟာလေးစီရီယံလုပ်လိုက်တာမှဒုက္ခရောက်တယ်လေအခုဘာအလုံးမှမရှိဘူးဘယ်သူမှလည်းမကြွေးဘူးဟုတ်တယ်ဟုတ်တယ်ကျွန်တော်မရဟိုဆရာမတွေပဲဆရာမဟိုကျောင်းဆရာမပဲကျွန်တော်မလဲဒါပေမဲ့စီရီယံတော့မဝင်ဘူးဘွားလူရမှာစာပြနေရပါကျွန်တော်ရွာရဲ့အေးချမ်းတာဟုတ်အေးကြနဲ့စီရီယံဝင်တာဝင်တာပဲဟိုပီဒီအမရှိဘူးဟိုဒီအနည်းနည်းကြောင်လေးနောက်လိုက်ပါရင်လည်းစီရီယံဝင်ပါတဲ့လူတွေရှိတာပေါ့အများကြီးပေါ့နည်းကြောင်ကြားတွေဖြစ်ကုန်လားနည်းကြောင်ကြားဖြစ်ကုန်အသက်90ကျော်တဲ့ဒီကြောင်ဆရာမကြီးတော့နည်းကြောင်ကြားဖြစ်ပါတယ်သိလားဒါပေမဲ့စီးပွားရှိတော့လေညမှာစီရီယံလှုပ်တာလှုပ်တာပဲသူကယက်တိနိုင်တော့ဗျာဟိုလေဒီကိုင်းနေရှိတယ်အဲ့ဒါဆိုအများကြီးရက်တည်းကျွန်တော်ယူအစီဒီအမ်ကိုလည်းကြောင်းဆရာဆရာမရောဘဝမပြတ်ဘူးဟိုစီဒီအမ်ဝင်သွားလို့တခြားဆရာမကိုလည်းကြောင်းမချဘူးစီဒီအမ်ဝင်သွားလို့တခြားဆရာမတွေတခြားယူအတမှာကြောင်းချတာဆရာမကြီးတည်ကုန်တာအများကြီးပဲဟုတ်အဲ့ဒါလည်းရှိသေးတယ်လေဟာစီဒီအမ်ဝင်သွားလို့ကဘဝပြတ်သွားတယ်သူ့လည်းသူလည်းဘွားပြည့်စစ်ဆိုရဲဆရာမရအများကြီးပဲသူလည်းဟိုစစ်တပ်လောက်ခံသူ့တပ်ပြရမယ်ဆိုရဲပုံစံမျိုးနဲ့လောက်တာအဲ့ဒါကြောင့်မို့ဆရာဆရာမတွေအဲ့ဒီဒရင်ပေးနေတဲ့ PDF နေစီဒီအန်ဆရာမနေ PDF နေ join ရောဆရာဆရာမတွေတပ်ပြတက်ခါလာဗောဟုတ်တယ်ဟုတ်တယ်အဲ့ဒါချင်းချင်းလေးရပါဝေးတွေးဆရာမမလို့ကဒီဒီစီရီယံဆရာမရဲ့ကြောက်ချလို့နန်းစီရီယံဆရာမရဲ့ပြီးတာပေါ့မှန်တယ်မှန်တယ်ဟုတ်တယ်သူတို့ကတချို့တချို့ကတော့သူတို့ကနေသူတို့စီရီယံသူတို့ခံယူချက်နဲ့သူတို့စီရီယံဝင်သွားတယ်အေးစင်းနေတာပေါ့ဒီကြောင်းဆရာမရဲ့ဘယ်ကြောင်းဘယ်ကြောင်းမှလုပ်တယ်ဆိုတာစီရီယံဆရာမရဲ့ကြောက်ချလို့ဒီစီရီယံဆရာမရဲ့ကြောက်ပြီးတာပေါ့ဟုတ်တယ်သူတို့လည်းဘာလဲဒီဝင်လာကြောက်ဟုတ်တယ် line line နဲ့နဲ့ကြောက်ပါဘူးကြောက်တော့မကောင်းဘူးဖြစ်ဟုတ်တယ်ဟုတ်တယ်အင်းအင်းပြန်ထွက်လာရမှာလေအခန်းထဲမှာ line မကောင်းဘူးအကြားလားမသိကြားတယ်ကြားတယ်ဒါပေမဲ့ချက်တောင်းပြက်တောင်းနဲ့ဟုတ်တယ်ကျွန်တော်ခန်းထဲမှာဆို line အသိမကောင်းဘူးဖြစ်နေပြန်တော့ထွက်လာပြီကျွန်တော်နေတဲ့နေရာကအနည်းကြီးအများကြီးကျွန်တော်မလေးရှားမှာနေတာဘူဆဘတ်ဟယ်လိုကြားတယ်ကြားတယ်ဘူဆဘတ်ဟယ်လိုင်းကြားလားမသိကျွန်တော်ဘာမှမတွေ့ရတော့ပါတစ်ယောက်လုံးပြောင်းဟုတ်လားဟုတ်တယ်တစ်ယောက်လုံးလိုင်းတစ်ချက်ဆင်းလိုက်ပြန်ရှိတ်ပေးလိုက်မယ်လေအာဟုတ်ကဲ့ဟုတ်ကဲ့ဆင်းလိုက်ဆင်းလိုက်ပြန်ပြီးတော့တက်လာခဲ့တာအဲတက်တက်တက်ဆိုတော့ကောအဲပြောပါပြောပါညီကိုပြောတာလေကောင်းပါလေအော်အဲ့ဒါလေကျွန်တော်စီဒီအမ်သမားတွေတကယ်ဟိုရုံမာတာတွေအများကြီးရှယ်လို့တကယ်ဟိုရိုးရိုးသားသားနဲ့စီဒီအမ်ဝိုင်းနေနေကြောင်ကြားတဲ့အတွက်နောက်လိုက်ပါရောမှားခဲ့တာတွေအများကြီးရှိတယ်အဲ့ဒါအကြောင်းလေးကျွန်တော်ကျွန်တော်အခုနေတဲ့အခါမှာလည်းခွေးပင်မသားတွေအများကြီးရှိတယ်။ကျွန်တော်မလေးရှားမှာနေရတယ်။မလေးရှားမလေးရှား
နေရာတော့မပြောပါနဲ့နေရာတော့မပြောနဲ့ရတယ်ကိစ္စမရှိဘူးဒါပေမဲ့ဟိုမေးကျင်တာလေးရှိတယ်တချို့နေရာလေးတွေကိုတိလာပါတော့အဲ့ဒါလေးမေးကျင်တယ်ဟိုနေပေါ့ဒီ KN ထဲမှာပေါ့နော် KN ထဲမှာဒီ KN Tower နဲ့နီးတဲ့နေရာမှာရှိတယ်ကလပ်တစ်ခုပေါ့ထိုင်းကလပ်ထိုင်းကလပ်ပြီးတော့ဟို Governor Inn လို့လဲခေါ်တယ်အဲ့ကလပ်ကနော် Governor Inn လို့လဲခေါ်ထိုင်းကလပ်လို့လဲခေါ်တယ်အဲ့ဒီမှာရှိတဲ့အိန္ဒိယအရှုပ်က Guide Star တွေအဲ့ဒီဂါဗနာအင်းတို့အဲ့ထိုင်းကလပ်တို့ကဟိုနေခဲ့တော့အဲ့ဒီမှာသွားပြီးတော့မှဒီဟိုအောက်မှာကလပ်မှာပေါ့နော်ကလပ်မှာဒီဟိုရှီလာတို့ဖရီဇာတို့သွားပြီးတော့ဟို service လုပ်ရတဲ့ဟာရှိတယ်ပြီးတော့အပေါ်မှာဒီဆိုလို့ရှိရင် hotel ရှိတယ်အဲ့ဒီမှာအဲ့ဒီအခန်းတွေမှာဒီ air con တွေပါတယ်သွားပြီးတော့ service လုပ်ရတာရှိတယ်เนาะအဲ့ဒီအပေါ်ဆုံးထပ်ပါဆိုလို့ရှိရင်ဒါဟိုဒီ air on နေဦးပေါ့နော်ဒီအခန်းကြီးကိုအနေပေါ့အေးပေးတဲ့နော်ဆက်ဒီအပေါ်ဆုံးတက်မှာရှိတယ်နော်အဲ့ဒီမှာတော်လောက်ရတယ်အမှဆိုရင်တော့ Guide Star တွေရှိတယ်အဲ့မှာလဲဟိုခန့်ထားတဲ့လူတွေကတကယ်လူမိုက်တွေကိုခန့်ထားတာဘာလို့လဲဆိုတော့ကလပ်ဆိုတော့လေထိုင်းအတူတော့ထိုင်းပေါ့ထိုင်းအမျိုးသမီးတွေနဲ့တရုတ်ပေါ့နော်အဲ့မှာဟိုအဲ့ကလပ်မှာထားတာကတော့အဲ့ဒီကလူတွေနဲ့လဲကိုတို့ကယဉ်နီးတာတွေရှိတယ်ဟိုတချို့နေရာတွေမှာလဲယဉ်နီးတဲ့လူတွေရှိပါတယ်တချို့ဟိုဟိုတယ်တွေကနေတော့ယဉ်နီးတဲ့လူတွေရှိတယ်အပြင်မှာယဉ်နီးတဲ့လူတွေလည်းရှိတယ်အဓိကတော့အဲ့မှာမလေးရှားမှာအစိုးဆုံးကအကြောက်ရဆုံးကအိန္ဒိယဂိုင်းစားကအကြောက်ရဆုံးအဲဟုတ်တယ်အဲအဲ့ဒါဒီမှာဂိုင်းစားအိန္ဒိယအများဆုံးပဲလေကျန်တဲ့လူကဂိုင်းစားမရှိဘူးတရုတ်ကပဲပတ်စံပီးထိုင်းတာပဲဒီကောင်လေးမွေးတာပဲအဲ့တရုတ်ဂိုင်းစားတွေပါနေဆိုရင်ဒီကောင်လေးပဲတာဝန်ယူထားတာလေဟုတ်တယ်အဲ့တော့တချို့ကောင်တွေကနားမလဲတာအဲ့ဒီကောင်တွေတချို့မလေးရှားကောင်တွေအာမင်းစောဝထူပါမင်းအမေရိကန်မနေကမင်းလလန်းမီလို့လားလို့မေးတဲ့ကောင်တွေရှိတယ်အခုချိန်ဒီမလေးရှားမှာတငယ်ချင်းတွေရှိတယ်နော်အိန္ဒိယလည်းရှိတယ်တရုတ်လည်းရှိတယ်ဟိုလလန်းမီလို့လားလို့မေးတဲ့ကောင်တွေပေါ့မေးချင်တဲ့ကောင်တွေမယုံလို့ရှိရင်ဓာတ်ပုံလေးနဲ့လူကိုယ်တိုင်ပိုလူကောင်းလေးလာပြောကြည့်လိုက်လေဘယ်ပြည်နယ်မှာနေတယ်ပဲပြောဘယ်ပြည်နယ်မှာနေတယ်ပဲပြောလလန်းမီလားမမီလားဆိုတာပြမယ်မလေးရှားမလေးရှားမှာ3နှစ်ခွဲပဲနေတာเนาะမလေးရှားမှာ3နှစ်ခွဲနေတာနေရာတော်တော်နှံ့တယ်ဘာလို့လဲဆိုတော့ outside လောက်တာဟို outside ဆိုတာကဟိုအပြင်မှာ light လောက်ရတဲ့အလုပ်မျိုးလေဟိုရုံးလောက်တာမျိုးမဟုတ်ဘူး air con service လေ air con တို့ဒီရေပိုက် line တို့အဲမော air con service line ဟိုကုန်တိုင်းတွေဘာတွေဆုံနေရောပေါ့မလေးရှားတနေကလုံးဆုံနေဘူးမလေးရှားမှာတော်တော်နှံ့တယ်အဲ့ဒီ times ဒီ unit times square လဲသွားတယ်Times Square ဆိုလို့ရှိရင်လည်းအဲ့နှံ့တယ်ပြီးလို့ရှိရင်လည်းအဲ့မှာဟိုတချို့တော့တချို့မြန်မာတွေရှိတယ်အဲ့မှာဟိုကွာလာလမ်ပူထဲမှာပဲအဲ့ဒီဟိုတယ်ကတော့မေ့နေလို့ China Town တို့ပူတူးတို့ပေါ့ပူတူးတဲ့ပူတူးကြရတော့ပေါ့ပူတူးမှနေခဲ့တာလေပူတူးမှနေခဲ့တာအဲ့ကြောင့်မို့လို့ပူတူးမှနေတယ်ဒီပူတူးပလာဇာနော်ပူတူးပလာဇာမှာလည်းအဲ့တထေးတွေနေတယ်အဲ့တထေးတွေနေရာတွေမှာလည်းသွားပြီးတော့လုပ်ခဲ့ရတယ်အိုဘူဒူကြရဟိုတင်းနေများတာပေါ့ကိုကျွန်တော်တို့ဗာယူဝန်ယုံနေများတာယူဝန်ယုံနေနီးနီးလေးလေအဲဘူဒူကြရကျွန်တော်ပြောမယ်ဟိုယူဝန်ယုံနေများတယ်ယူဝန်ရှမ်းယုံရှိမယ်ဟိုကရင်ယုံရှိမယ်ဗာမြန်မာယုံတော့ကျွန်တော်မတွေ့ဘူးယူဝန်ယုံမဟုတ်ဘူး community ယုံ community အဲသူ့လူမျိုးဖွဲ့စည်းရဲ့ယုံလေးတွေအဲအဲ့ဒါကြီးကြတော့အဲ့ဒါတွေများတယ်အဲ့ဒီဘူဒူးမှာကဟိုနေအဲ့ဒီဘူဒူးပလာဇာနားမှာအိမ်မှာဟိုဟာခါတွေရှိမယ်တခြားချင်းနေရှိတယ်အချင်းအများဆုံးပါပဲချင်းကအဲ့တင်းမှာတော်တော်များတယ်ခလေးတွေကိုကြောပိုးရောသွားနေချင်းတော်တော်များတယ်သူတို့အဓိကအဲ့ Times Square မှာလုံးလုံးတဲ့သူတွေရှိတယ်ဘူဒူးမှာချင်းဟုတ်ကဲ့ချင်းမရဘီယာဆိုင်မှာရောင်းလာ။အင်းဘီယာဟိုဖာယုံမှာပေါ့ဗျာ။ဖာယုံကြီးပေါ့ပူတူးကြရ။ပူတူးကဟိုဘက်ယုံကြရဟိုဘက်မှာဖာယုံကြီးอ่ะကြီးอ่ะ။ဟို14တက်15တက်လောက်ကြီး။အထက်မှာဘီယာဆိုင်နေပါနေပေါ့။ချင်းမရဘီယာရောင်း။ဟုတ်တယ်ဟုတ်တယ်